Kitu sasa ma chuzo bare aku coba bime tutorial ya ro Clipdrop so le photo editing လုပ်တဲ့လူတွေအတွက်အသုံးတည့်တယ် content အတွက် photo တွေဖန်တီးတဲ့နေရာမှာအသုံးတည့်တဲ့software လေးပဲဖြစ်ပါတယ် video တွေဖန်တီးတဲ့နေရာမှာဖြစ်ဖြစ်ဓာတ်ပုံတွေကို clean up လုပ်ချင်တယ်ဓာတ်ပုံတွေကို background ဖြောက်ချင်တယ်ဓာတ်ပုံတွေကမလိုတဲ့စာသားတွေကိုပြင်နေတဲ့အခါမျိုးမှာအလွယ်တကူနဲ့ဒီ AI နည်းပညာကိုအသုံးပြုထားတဲ့ဒီ photo clean up နော် Clipdrop လို့ခေါ်တဲ့ application လေးနဲ့မိတ်ဆက်ပေးပါမယ်ဒီ application လေးရဆိုလို့ရှိရင်ဒီ iOS မှာလည်းရတယ် Android မှာလည်းရတယ်အခုတော့ကျွန်တော် Android နဲ့ပဲပြမယ်ကွန်ပျူတာမှာလည်းဒီ browser ကနေပြီးတော့လည်းသုံးလို့ရတယ် browser ကနေသုံးတဲ့နည်းလေးကိုလည်းကျွန်တော်ပြီးခဲ့တဲ့ video မှာတင်ထားဘူးတာရှိပါတယ်အဲ browser သုံးတဲ့ဟာလေးကိုလည်းတင်ထားပြီးသားရှိပေမဲ့တီးတန့်ထပ်ပြီးတော့ဒီဖုန်းလေးနဲ့လုပ်ပြတာလေးကိုပြောချင်တဲ့အတွက်ကြောင့်မို့ဒီ video လေးကိုပြန်ပြောခြင်းပဲဖြစ်ပါတယ်အဲ့တော့ channel လေးကိုခုမှလာကြည့်ရလို့နေနဲ့ဒီ channel မှာဆိုရင်ဒီပညာနဲ့ပတ်သက်တဲ့ photo data တစ်တွေအခုဆိုရင်နောက်ဆုံးပေါ် AI နဲ့ပတ်သက်တဲ့ photo editing နဲ့ video editing တွေကိုပုံမှန်တင်ပြမှာမို့လို့ subscribe မလုပ်ရသေးဘူးဆို subscribe ပြုလုပ်ထားပြီးတော့အမြဲဝင်ရောက်လေ့လာဖို့လို့အတွက်ဖိတ်ခေါ်ပါတယ်ဝင်ရောက်ကြည့်ရှုခဲ့မယ်ဆိုလို့ရှိရင်လည်းမြန်မာနိုင်ငံရဲ့ဆိုရင် VPN လေးခံကြည့်ပြီးတော့ကြော်ညာလေးတွေပါခဏဝင်ကြည့်ပေးဖို့လို့အတွက်လည်းတောင်းဆိုပါတယ်အဲဆို video လေးကိုစလိုက်ကြအောင်အဲ့တော့ဒီ Play Store မှာနော် Clipdrop ဆိုပြီးရိုက်ရှာလိုက်ပါရိုက်ရှာလိုက်ပြီးရင် install ဆိုတာလေးကိုနှိပ်လိုက်ပါနော်အဲ့တော့ install လုပ်ပြီးသွားပြီဆိုဒီမှာဖွင့်ကြည့်လိုက်မယ် Okay ဒီမှာဆိုရင်ဘာတွေလုပ်လို့ရလဲဆိုရင်ဟာလာကွန်ပျူတာချင်းနဲ့စာတန်းတွေစာသားတွေကိုဓာတ်ပုံတွေဖြောက်ပြလို့ရတယ်နောက်တစ်ခါ background တွေ remove လုပ်လို့ရတယ်နောက်တစ်ခါ app scale လို့ခေါ်တဲ့ကိုယ့်ရဲ့ picture ရဲ့ quality ကိုမြင့်တင်လိုက်လို့လည်းရတယ်ပြီးရင်စာသားတွေဖြောက်ပြလို့ရတယ် app scale လုပ်လို့ရတယ်ပြီးလို့ရှိရင် relight ဆိုတာလိုချင်တဲ့နေရာရဲ့အလင်းရောင်တွေထည့်ထားပြီးတော့ photo ဒီပို့ပြီးတော့ design တွေပြောင်းအောင်လည်းကောင်းအောင်လည်းလုပ်ပြလို့ရတယ်ဟုတ်ပြီနော်အဲ့မှာ stat ဆိုတာလေးကိုနှိပ်လိုက်ရုံပဲအဲ့တော့ဒီမှာဆိုရင်free account ဆိုပြီးတော့ create free account ဆိုပြီးတော့လုပ်လို့ရတယ်အရင် account ဖွင့်ထားပြီးသားဆိုရင် sign in နဲ့လုပ်လိုက်လို့လည်းရတယ်ဒီတိုင်းလေးခဏတစ်ဖြုတ်ဝင်သုံးလို့လည်းရတယ်เนาะ account ဖွင့်ပြီးသုံးရင်တော့ပိုကောင်းတယ် premium feature ဝယ်သုံးရင်လည်းရတယ်အဲ့တော့ description မှာ link လေးပေးထားပါတယ်အဲ့ link လေးကနေဝင်ပြီးတော့သုံးပြလို့လည်းရပါတယ် Play Store ကနေပြီးတော့လည်းရိုက်ရှာပြီးတော့သုံးရင်လည်းရပါတယ် link လေးကနေပြီးတော့လွယ်တကူဝင်သုံးမယ်ဆိုရင်လည်း description က link လေးမှာဝင်ပြီးတော့နှိပ်လိုက်ရုံပါပဲအဲ့တော့ create free account ဆိုတာလေးကိုနှိပ်လိုက်ပါပြီးလို့ချင်း sign in with Google ဆိုတာလေးကိုနှိပ်လိုက်ပါဒါမှမဟုတ် Facebook နဲ့လည်း sign in လုပ်လို့ရပါတယ်အဲ့တော့ sign in with Google ဆိုတာလေးပဲလွယ်တကူနှိပ်လိုက်မယ်ပြီးရင်ကိုယ်မှာရှိတဲ့ Gmail တစ်ခုခုနဲ့ချိန်ပေးလိုက်အောင်ပါပဲအဲဆိုရင်ကိုတက်ကဒါ account တစ်ခုရသွားပြီပေါ့နော်အဲ့မှာဆိုရင်ဒါမှ Clipdrop Pro ဆိုတာရှိတယ် Clipdrop Pro ဝယ်သုံးမယ်ဆိုလို့ရှိရင်တော့တစ်လကို13000ပေါ့နော်13000နဲ့တစ်နှစ်လုံးဝယ်မယ်ဆိုရင်တော့ 50% off နဲ့4900နဲ့ဆိုပြီးတော့သူကရေးထားတွေ့တယ်ပေါ့နော်အဲဒီမှာ 3-day free နဲ့ cancel anytime ဆိုတာရှိရတာကတော့ဝယ်သုံးမယ် free trial ဝယ်သုံးမယ်ဆိုရင်ပေါ့နော်အဲ့လိုမဟုတ်ဘူးဆိုတော့ချက်ချက်ကလေးကိုနှိပ်လိုက်ပါ free account နေနဲ့ပဲသုံးပါမယ်အဲ့တော့ဒီမှာသူပြထားတယ်နော်အဲ့တော့သူမှာ Tuesday ရှိတယ်သူက Tuesday ဒီမှာဆိုရင် highlight ရှိတယ် highlight ဆိုတာကဒီကိုယ့်ရဲ့ဓာတ်ပုံကိုနော်ပို့ပြီးတော့ကောင်းသွားအောင်လို့ second minute တွင်မှာလင်းအောင်တွေထည့်တယ်ဟာနော် relight ဆိုတာလေးကိုသုံးလို့လည်းရတယ်နောက်တစ်ခါ clean up picture ဆိုတာကြတော့နော် relight ဆိုတာခုနကကိုတက်ပုံမှာအလင်းအောင်တွေထည့်တယ်ဟာနောက်တစ်ခါဒီမှာ clean up picture ဆိုတာကြတော့ဓာတ်ပုံထဲမှာပါတယ်မလိုတဲ့စာသားတွေမလိုတဲ့ပုံတွေဖြောက်ချင်တဲ့ဟာတွေကိုလွယ်တကူပဲ clean လုပ်လိုက်လို့ရတယ်နောက်တစ်ခါ auto design တွေနောက်တစ်ခါအများကြီးရှိပါတယ်ခုနက app scale တို့ပါလို့လည်းရှိတယ်နော်remove background လေးရှိတယ် remove background လေးဆိုရင်အရင်တော့ကျွန်တော် channel ထဲမှာတင်ထားပြီး remove PG တို့ပါလို့ဟိုရင်တော့ဟာလေအဲ့ဒါကြီးတက်ဆိုင်အခုကအရင်ကကောင်းသွားပြီ background ဖြောက်တဲ့ဟာ remove PG တို့ပါလို့ထက်ကိုအများကြီးကောင်းသွားပြီပိုကောင်းလာတယ်ပေါ့နော် AI နည်းပညာလေးတိုးတက်လာတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒါဆိုရင်ဒီမှာ home ကိုသွားလို့လည်းရတယ် tools တွေကိုဝင်ကြည့်လို့လည်းရတယ်ဒီမှာဆိုရင် gallery ဆိုတာကျတော့ကိုလောက်ထားပြီးရဟာရှိရင် gallery ထဲမှာပြန်ကြည့်လို့ရတယ်ပေါ့နော်အဲ tools ကနေပြီးတော့မှဒီမှာremove background ဆိုတာလေးကိုရင်ဝင်ကြည့်လိုက်မယ်ဒီမှာဆိုရင်ကိုယ့်ရဲ့ပုံတွေကိုသုံးမယ်ဆိုရင်တဲ့ဒီခွင့်ပြုချက်တောင်းတယ်ပေါ့နော်အဲ့တော့ one using the application ပဲပေးလိုက်တယ်ဘာလို့လဲဆိုတော့ဒီအများအားသူ့ကိုကြည့်ရှုခွင့်မပေးခြင်းဘူးတော့ one using this application ပေးတာတော့အကောင်းဆုံးပဲပြီးလို့ရှိရင် remove background ဆိုရင် camera ဓာတ်ပုံရိုက်ပြီးတော့ပဲကိုကြက်ရိုက်တဲ့ဟာတွေ background ကိုတက်ဖြောက်ခြင်းလည်းရတယ်photo roll ဆိုပြီးတော့နော် photo roll ဆိုတာကြတော့ကိုယ့်ရဲ့ gallery တွေကပုံဖြောက်မယ်ဆိုရင်လည်း photo roll နဲ့ဖြောက်ခိုင်းလို့ရတယ်ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ဒီမှာ remove background ဆိုတာလေးကိုဝင်လိုက်မယ်ပေါ့နော်ဒီမှာ remove background ဆိုတာလေးဝင်လိုက်မယ် photo roll လေးကိုဝင်လိုက်ပြီးတော့ gallery ထဲမှာရှိတဲ့ပုံတစ်ပုံကိုယူလိုက်မယ်ပေါ့နော်အဲ့မှာဆိုဒီမှာဒီပုံလေးကိုယူလိုက်မယ်ယူလိုက်ပြီဆိုရင်
အဲ့တော့ဒီပုံလေးမှာဆိုရင်ဒီမှာ remove background ခုနဟာလေးအကုန်လုံးကိုဖယ်ထုတ်လိုက်ပြီ remove background ဆို save ဆိုနေလိုက်တာနဲ့ remove background photo တွေကိုရောက်သွားပါလိမ့်မယ်နော်အဲ့တော့နောက်တစ်ခါ relight ပေါ့နော် relight ကိုလုပ်ကြည့်မယ်အဲ့ဒီမှာအောက်ကပဲလုပ်လိုက်မယ် relight ကိုလုပ်ကြည့်မယ်picture ပုံလေးကိုရွေးလိုက်မယ်သူ relight ကြသူ application တွေကနေပြီးတော့ပြန်သွားခိုင်းတယ်နော်ဟိုဟာ browser တွေကနေပြန်သွားခိုင်းတယ်ကဲဒီမှာကိုလိုချင်တဲ့ဟာလေးကိုဒီမှာအရောင်ပြောင်းလိုက်လို့ရတယ် color ကဒီမှာစိမ်းရောင်မလိုချင်ဘူးဒီရောင်လေးပြောင်းမယ် set ဆိုပြီးပေးလိုက်မယ်ပြီးရင်လင်းရောင်လိုမျိုးလေးဒီမှာအတိုးလျှော့လေးနားလေးမှာထားလိုက်မယ်နော်ဒါဆိုရင် relight ရသွားပြီပေါ့နော်ဒီမှာသူ auto တွေလည်းရှိတယ်နော် background ကို ambient ပြောင်းတာတွေဒါမျိုးတွေလုပ်လို့ရတယ်ဓာတ်ပုံပညာသမားတွေအတွက်တော့ပို့ပြီးတော့ကျွမ်းကျင်ခြင်းလုပ်တတ်မှာပါကျွန်တော်ကတော့ software လေးကိုပြရုံပဲပြပေးတာဖြစ်လို့ကြောင့်မို့လို့ professional ဖြစ်ချင်မှာဖြစ်မယ် professional သမားတွေတော်တော်ဒါမျိုးတွေကတော့သုံးတယ်မယ်လို့ယူဆရတဲ့အတွက်မျှဝေပေးခြင်းဖြစ်ပါတယ်အဲ့ဒါ relight ပေါ့နော် relight ကတော့ဒီအပြင် download ဆိုတာနှိပ်လိုက်ရင်ရပြီပေါ့နော်အဲ့တော့ clean up picture ဆိုနှိပ်လိုက်လို့ရှိရင်လည်းသူကဒီမှာ photo roll တွေကယူမှာလား camera ယူမှာလားဒီမှာ photo roll တွေကနေယူလိုက်မယ်ဒီပုံလေးကိုယူလိုက်ပြီးရင်ဒီမှာ clean up လုပ်ချင်တဲ့ brush size ကိုဒီမှာတိုးလျှော်လုပ်လို့ရတယ် brush size ကကိုယ်ချလိုက်အောင်မယ်ဒီစာသားလေးကိုဖြတ်ချင်တာဖြတ်လိုက်ပြီး clean up ဆိုနှိပ်တယ်ဒီစာသားလေးလုံးဝပျောက်သွားလိမ့်မယ်အောက်ကဟာတွေမထိခိုက်ပဲနဲ့နော် clean up ဆိုနှိပ်တယ်နဲ့တော့သူပျောက်သွားလိမ့်မယ်ခဏလေးကြည့်လိုက်ပါအော်လုံးဝပျောက်သွားပြီပေါ့နော်ပြီးတာနဲ့ဒီပုံလေးကိုယ်က save လုပ်ချင်တယ်ဆိုလို့ရှိရင်ဒီကနေ save လုပ်လိုက်အောင်ပါပဲနော်ရန်ကိုကောင်းပါတယ်ထပ်ပြီးကြည့်လိုက်မယ်အဲ့တော့ဘာရှိအောင်လဲဆိုရင်ဒီ click and draw ဆိုတာပါလဲမသိဘူးတစ်ချက်ကြည့်လိုက်မယ် click and draw ဆိုတာကနော်ရုပ်တရက်နော်ဓာတ်ပုံကို click ရိုက်လိုက်ပြီးလို့ရှိရင်directly where you need လိုတဲ့နေရာကိုပြောင်းလို့ရတယ်ဥပမာဆိုရင်use click and draw to quickly capture and transfer anything around you directly where you need it ကိုကြိုက်တဲ့နေရာကိုပြောင်းလို့ရတယ်ဥပမာဆိုရင်ဒါလေးကိုတစ်ချက်လုပ်ကြည့်မယ်ကင်မရာနဲ့ဖွင့်ပြီးရိုက်ကြည့်လိုက်မယ် clip လုပ်ပြီးရင် save clip လုပ်ပြီးရင် drop လုပ်အောင်လား drop click and draw ဆိုတာဘာလဲမသိဘူးเนาะစမ်းကြည့်လိုက်မယ်visit our Clipdrop website on your computer and sign in with the same account to draw the clip on it ဟုတ်ပြီဒီကနေပြီးတခြားနေရာကိုရွှေ့ချင်လို့ရှိရင်သူကကွန်ပျူတာထဲကိုရွှေ့ချင်တယ်ဆိုရင်ကွန်ပျူတာမှာလည်း account ဖွင့်ထားလို့ရှိရင်အဲ့ဒီနေရာလေးကိုသွားပြီးတော့ပို့လို့ရတယ်နော် Clipdrop website on your computer and sign in with the same account to draw the clip on it ဒီကရတဲ့ဖုန်းနဲ့ရိုက်တာနဲ့ပုံကိုကွန်ပျူတာထဲမှာ draw ချလိုက်လို့ရတယ်တဲ့ဘောကိုပြောတာပါဒါကတော့လဲတကူပဲသူကသုံးလို့ရအောင်လို့ပြောထားတာပေါ့နော်ဒီကွန်ပျူတာထဲမှာကိုကဖုန်းနဲ့ရိုက်လိုက်တယ်ကွန်ပျူတာထဲကိုကန်ပြီးတန်းပြီးတော့ drop ချလို့ရတယ် click and drop ပေါ့နော်အဲ့တော့အရင်ကကောင်းပါတယ်နောက်သူရဲ့ tools တွေနဲ့လည်းတော်တော်ကောင်းပါတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဲ့တော့ဒီဗီဒီယိုကိုကြည့်ပြီးတော့ကိုယ့်ရဲ့ဒီ content တွေဖန်တီးတဲ့နေရာမှာရောဒီ photo editing လုပ်တဲ့ပြုလုပ်တဲ့လူတွေအနေနဲ့ရောဒီ Photoshop ပြုလုပ်တဲ့လူတွေနဲ့ရောအရင်ကသုံးတယ်မယ်လို့ယူဆပါတယ်အားလုံးပဲဆုံးဖြတ်အောင်ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုလေးတွေကိုလည်းစောင့်ကြည့်ပေးဖို့လို့အတွက်ဖိတ်